1.1 Final Fail. A kau song nae amya song win bi chin mu sa ne CB Bank takku le rin da yashi nai ma di. Anu pinya ko wadana pa lon lo mi ji na ka ne Yangon ko yauk la de Li Su tai tu le pan pan ha Popo ye masterpiece de event the ma pa win tayuk song tha ba de. Pan pan ha nge sin ka chong ka pwe re win pa yin sia ma ri ye tai twin mu ka ni ta sin anu pinya po pa la da phit ba de.ဒါပါလို့ဒီရောင်းဝတ္တနာပါလဲဆိုတော့ဒီနိမယဝန္နာပါလဲဆိုတော့အဲဒီငယ်လေးကနေဒီမူချိုးချိုးလေးကနေတော့เนาะကျောင်းမှာဆရာမတွေကလည်းအဲကောက်ဝတ္တခုဆိုလို့ရှိရင်အဲအမြင်နဲ့နေပေါ့เนาะအဲကနေမှာကောက်ဝဲထဲမှာကရင်ထဲမှာဒီနိပညာဝန္နာပါခဲ့တာလားဒီစုတိုင်းသူတယောက်ဖြစ်တာကြောင့်မြန်မာစကားမပြီးတဲ့အခါ ရိုက်ကွင်းမှာအစုခံရတာတွေလည်းတွေ့မှာရှိခဲ့ပါတယ်ဒါပေမဲ့လည်းဝန်းနေမှုတွေကိုတွန်းလှန်ပြီးကြိုးစားနေတယ်လို့ဆိုပါတယ်အာပစ်ချင်တာဘုရားနေလာပြီးတော့မှာနုပညာလောက်ကိုလာလို့တာဖြစ်ပါတယ်အဲတန်းငယ်ငယ်လေးတည်းကနေချောင်းကပေါ်မှာလည်းအများကြီးပါတယ်ပေါ့နော်နုပညာလောက်ကိုရန်ဝန်နာပါတယ်ကြောင့်မို့ဒီရန်ကိုမြို့ကြီးမှာဘုဆေမရှိလို့ရှင်လို့မျိုးလည်းမရှိနိုင်တဲ့ပေါ့နော်စက်တမလည်းမရှိပါနဲ့လာရပြီးတော့ပို့ပို့တိုင်းလာပြီးတော့ချိုးတာဖြစ်ပါတယ်ဒါမှမဟုတ်အားတလေကြာရင်ကိုကလေးစူတိုင်းလို့ဆိုတော့အားပြောတာစကား
ဒီဝမ်းနေမှုတွေကိုပြန်ဆုံးလန့်ပြီးတော့ပေါ့ပြန်ပြီးတော့အားပွေးပြီးတော့ပြန်ပြီးတော့ဆုံးသတ်ပြန်တာပေါ့